မင်္ဂလာပါရှင်။လေဘယုတ်တဲ့ Cry Report အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။မေလနောက်ဆုံးပတ်အတွင်းမှာဖြစ်ပွားခဲ့တဲ့မှုခင်းဖြစ်စဉ်တွေကိုရွေးချယ်ပြီးတော့စူးစီးတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ပထမအဆုံးအနေနဲ့ပြောပြပေးဖို့ရွေးချယ်ထားတဲ့မှုခင်းဖြစ်စဉ်ကတော့မေလ28ရက်နေ့မနက်ပိုင်းမှာမန္တလေးတိုင်းဒေသကြီးချမ်းမြသာစီမြို့နယ်ကျွန်းလောအုတ်ဆောင်ရွက်ကွက်မှာရှိတဲ့ရွှေစင်မြင့်မော်ရေတနိုင်ရွှေဆိုင်မှာဓာတ်ထောက်လို့ရမှုဖြစ်ပွားခဲ့တယ်ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။ဖြစ်စဉ်ကတော့ရွှေစင်မြို့မော်ရေတနာရွှေဆိုင်ကိုအမျိုးသား2ဦးကနေပြီးတော့ဆိုင်ကယ်တစ်စီးနဲ့ရောက်ရှိလာကတဦးဟာဆိုင်အပြင်မှာစောင့်နေပြီးကျန်တဦးကရွှေဆိုင်တွင်းကိုဝင်ရောက်လာကသူ့ရဲ့အမျိုးသမီးအတွက်လက်ကောက်ဝယ်ပေးခြင်းတယ်လို့ပြောပြီးရွှေလက်ကောက်တွေကိုပြသခိုင်းခဲ့ကြောင်းဆိုင်ရှင်ကမတင်ကြတာကြောင့်ထုံမပြခဲ့တဲ့အတွက်အဲ့ဒီအမျိုးသားကကောင်တာအတွင်းကိုအတင်းဝင်ရောက်ပြီးအသင့်ပါလာတဲ့ဓားမြောင်နဲ့ရွှေလက်ကောက်တွေထည့်ထားတဲ့အမှန်ကောင်တာကိုရိုက်ခွဲကရွှေလက်ကောက်6ကွင်းတံပိုးငွေကျပ်63သိန်းခန့်ကိုနှိုက်ယူကစကိုင်းဘတ်တို့ဆက်ကဲကိုမောင်းထင်ထွက်ပြေးသွားခဲ့တာဖြစ်ပါတယ်။အဲဒီမှုနဲ့ပတ်သက်ပြီးလူရဲတရခန်တွေကိုချမ်းမြသာစီမြို့မရဲစခန်းကပ155မြင်းဆောင်2018ရဇသက်ကြီးပုံမှ392လူရဲမှုနဲ့အမှုဖွင့်စုံစမ်းခဲ့ပါတယ်။စုံစမ်းချက်တွေအရခင်းပြစ်ချိန်မတိုင်မီ45မိနစ်ခန့်မှာမီးပြတ်တောက်သွားတာကြောင့် CCTV မှတ်တမ်းတွေမရှိဘဲဆိုင်အတွင်းဝင်ရောက်လာသူဟာခန္ဓာကိုယ်ပိန်ပြီးအင်းကြီးအနက်လက်ရှည်နဲ့ဘောင်းမီတိုဝစ်ဆင်ထားကဘယ်ဘက်ခြေထောက်မတန်းကြောင်းစက်ကဲပေါ်မှကျန်နေသူဟာခန္ဓာကိုယ်ဝါပြီးအင်းကြီးအနက်နဲ့ဘောင်းမီတိုဝစ်ဆင်ထားကသူတို့နှစ်ဦးလုံးဟာစက်ကဲစီးအုပ်ထုပ်တွေဆောင်းထားကြပြီးစက်ကဲဟာအော်တိုအနက်ရောင်ဖြစ်တယ်လို့သိရပါတယ်ဆိုင်အတွင်းမှာလည်းဂွင်းတို့ဖက်နဲ့တရံကိုလာမခန့်ရှိတဲ့ဓားမြောင်အိမ်တစ်ခုကိုတင်းစီရမိခဲ့ပြီးလူရဲမှုကျူးလွန်သူတွေကိုဖမ်းဆီးရမိရေးစုံစမ်းနေတယ်လို့သိရပါဗျ။နောက်ထပ်ပြောပြပေးသွားမယ့်မှုခင်းအကြောင်းအရာကတော့မိုးကုန်းမြို့စိန်အင်းချေးရွာမှာဖြစ်ပွားခဲ့တဲ့လေလောင်းပြိုင်လူတက်မှုမှပြည်မှုကျူးလွန်သူတွေကိုတော့ဖမ်းဆီးရမိခဲ့ပြီးဖြစ်တယ်ဆိုတဲ့အကြောင်းအရာကိုပြောပြပေးပါမယ်။ဖြစ်စဉ်ကတော့မေလ18ရက်နေ့မနက်၈နာရီကျော်အချိန်ကမန္တလေးတိုင်းဒေသကြီးမိုးကုံမြို့စိန်အင်းကျေးရွာမှာနေထိုင်တဲ့မောင်ရံစီးတက်ဆိုသူဟာစိန်အင်းကျေးရွာနေအိမ်မှမိဘညီအကိုမောင်နှမတွေနေထိုင်ရာစိန်အင်းကျေးရွာရဲ့အရှိတ်ဆက်မိုင်ကဝေးကွာတဲ့တောင်ရခြံထဲကိုတွားရောက်ခဲ့တာဖြစ်ပါတယ်။ခြံထဲအတွင်းရှိအိတ်ဆင်ပေါ်မှာတော့ဖခင်ဖြစ်သူဥယျံတာမိခင်ဒေါ်ဆန်လူမီညီဖြစ်သူမောင်အလေးနဲ့ညီမဖြစ်သူမတ်အာဝူမီတို့ဟာပြက်ရှာတံရရီနဲ့တေဆုံနေတာကိုတွေ့ရတာကြောင့်သူတို့ကိုတက်သွားသူတွေကိုစုံစမ်းဖော်ထုတ်အရေးယူပေးဖို့စက်ပြေနယ်မြေရဲစခန်းကိုတိုင်တန်းခဲ့တဲ့ဖြစ်စဉ်ဖြစ်ပါတယ်။ပြည်မှုကျွလွန်သူတွေကိုဖမ်းဆီးရမိဖို့အတွက်ရဲတပ်ဖွဲ့ဝင်တွေကလိုက်လံစုံစမ်းဆောင်ရွက်ခဲ့ရမှာအမှုမှမတင်ကားသူအောင်ပန်းချေးပါနေအောင်ပန်းခေါ်ဘရန်လက်ဆိုသူကိုဖမ်းဆီးစစ်ဆေးခဲ့ရမှာအောင်ပန်းကမေလ16ရက်နေ့ည8နာရီအချိန်မှာတရရဲနေဦးမလွန်ရဲ့မင်္ဂလာဆောင်နေကနေပြန်လာချိန်ရေကောင်မတီအဖွဲ့ဝင်တွေဖြစ်တဲ့အောင်ပန်းချေးပါနေဦးတွဲလှတရရဲနေဇော်လန်ဦးလရိန်ဦးဘရန်နူးတို့ကိုကားလမ်းဘေးမှာရှိတဲ့ညောင်ဘေးအောက်မှာတွေ့ရှိရကြောင်းဦးတွဲလှကသူ့ရဲ့ဆိုင်ကယ်ကိုတားပြီးဦးရန်တာတောင်ရဲကိုသွားကတောင်ရဆက်မခုတ်ဖို့တားမြစ်မှာဖြစ်ကြောင်းဦးတွဲလှရဲ့တံပြားချမ်းမှာရေဦးဘက်မှာရောက်နေတာကြောင့်ဆက်လက်မခုတ်ဖို့မိမရှို့ဖို့တားမြစ်မှာဖြစ်ကြောင်းသူဟာရေကော်မတီဝင်တဦးဖြစ်နေတာကြောင့်လိုက်ခဲ့ဖို့ပြောဆိုခဲ့ကြောင်းသိရပါတယ်။သူတို့ဟာဥယျံတာတောင်ရဲတဲကိုထွက်လာခဲ့ပြီးမနက်9နာရီကမှရောက်ရှိခဲ့စဉ်ဥယျံတာတို့မိသားစုဟာအိပ်ပျော်နေကြောင်းဦးတွဲလာတို့လူစုဟာတဲအတွင်းကိုဝင်ရောက်သွားပြီးဥယျံတာနဲ့စကားများရန်ဖြစ်ခဲ့ကြောင်းဥယျံတာကဦးတွဲလာကိုအိပ်ရပေးမှရှိတဲ့ဓားဖြင့်ခုတ်ဖို့ပြင်ဆင်မှဦးတွဲလာကဥယျံတာကိုဓားဖြင့်ခုတ်ခဲ့တာဖြစ်ကြောင်းကြံသူတွေဟာလည်းဝိုင်းဝန်းခုတ်ခဲ့တာကြောင့်အောင်ပန်းနဲ့ဇော်လက်ခေါ်စကေးတို့မှတဲအပြင်ဘက်မလန်းမကန့်မှရှိနေပြီးလက်မလွန်ဖို့အော်ဟစ်တားမြစ်ခဲ့ကြောင်းသိရပါဗျ။ဦးတွဲလာကတဲအပြင်ကိုထွက်လာကအောင်ပန်းနဲ့ဇော်လက်ခေါ်စကေးတို့ကိုမင်းတို့လည်းလုပ်ရမယ်လို့ပြောပြီးဓာအားပေးတာကြောင့်တဲတဲကိုဝင်သွားရာဥယျံတာတို့မိသားစု၄ဦးဟာတေဆုံးနေတာကိုတွေ့ရပြီးသတိအဖြစ်ဓာဖြင့်ထိုင်ုံသာထိကပြန်ထွက်လာကြောင်းစစ်ဆေးပေါ်ပေါက်ခဲ့တာဖြစ်ပါတယ်။အောင်ပန်းရဲ့ဖော်ထုတ်ချက်အရကျူးလွန်သူတွေကိုလိုက်လံဖမ်းဆီးခဲ့ရမှာဦးတွဲလာဇော်လက်ဘရန်နူးခေါ်ယောဟန်ဇော်လက်ခေါ်စကေးနဲ့နော်အောင်တို့ကိုဖမ်းဆီးရမိပြီးအမှုဖြင့်စစ်ဆေးနေကကြံတရားခံတွေကိုဖမ်းဆီးရမိဖို့အတွက်လဲဆောင်ရွက်နေတယ်လို့သိရပါဗျ။မန္တလေးမြို့ပေါ်မှာတော့လူရဲမှုနဲ့ဆိုင်ကယ်ခိုးမှုကျူးလွန်ခဲ့သူတွေကိုလိုက်လံဖမ်းဆီးအရေးယူခဲ့ရမှာဆိုင်ကယ်39စီးနဲ့လက်နက်တွေကိုဖမ်းဆီးရမိအရေးယူနိုင်ခဲ့တယ်လို့သိရပါဗျ။မန္တလေးမြို့ပေါ်မှာတော့လူရဲမှုနဲ့ဆိုင်ကယ်ခိုးမှုတွေဖြစ်ပွားနေတာကြောင့်တော်ဖော့ဝင်တွေကဖော်ထုတ်ဖမ်းဆီးအရေးယူဆောင်ရွက်ခဲ့ရမှာဖေဖော်ဝါရီလ18ရက်နေ့ကနေမေလ28ရက်နေ့အထိမန္တလေးမြို့ပေါ်မှာစိုက်ကဲလူရဲမှုနဲ့ခိုးယူမှု34မှုစိုက်ကဲ39စီးနှစ်ကြီးတောင်ဓာ5ချောင်းကျင်ဆက်တုပ်တစ်ချောင်းပျောက်ကြားအနှွေးတွေနှစ်ထည်ပျောက်ကြားအုတ်ထုပ်နှလုံးဒူးနဲ့တထောင်အကာ4ခုအုတ်ထုပ်နှလုံးအဝါရောင်ပျောက်ကြားပေါင်းမိရှိနှစ်ထည်ချီကအင်းကြီးနှစ်ထည်
လက်ကင်ဖုံ9လုံးငွေဆက်ကူရောရ 18,800 ကျပ်တို့ကိုပေါ်ထုတ်ရရှိဖမ်းဆီးအရေးယူနိုင်ခဲ့တယ်လို့သိရပါဗျ။ဖေဖော်ဝါရီ17ရက်နေ့ကချမ်းမြတာစီမြို့နယ်အမှတ်17နယ်မြေစကတ်မှာအောင်နိုင်ဝင်းအပါဝင်3ဦးကို Honda 125 Cycle တစ်စီးနဲ့အတူဖမ်းဆီးရမိခဲ့ပြီးစစ်ဆေးပေါ်ထုတ်ခဲ့ရမှာ Cycle ခိုးယူမှု9မှုနဲ့ Cycle 9စီးကိုထပ်မံပေါ်ထုတ်သိမ်းဆည်းရမိခဲ့ပါဗျ။လာရူပဲမေလာ15ရက်နေ့ကလည်းအောင်မြေသာဆန်မြို့နယ်အမှတ်၄နယ်မြေစခန်းကပ130မြင်းဆောင်2018ရာဇသက်ကြီးပုံမှ389မြင်းဆောင်54နဲ့ခိုင်ထူးကို follow me cycle တစ်စီးနဲ့အတူဖမ်းဆီးရမိခဲ့ပြီးစစ်ဆေးပေါ်ထုတ်ခဲ့ရမှာ cycle ခိုးယူမှု6မှုနဲ့ cycle 6စီးကို၎င်းမေလာ15ရက်နေ့ကချမ်းအေးသာဆန်မြို့နယ်အမှတ်6နယ်မြေစခန်းပ139မြင်းဆောင်2018ရာဇသက်ကြီးပုံမှ380မှဂွင်းဆက်တရက်ခန်းအောင်သူမြင့်အပါဝင်2ဦးကိုစိုက်ကဲခိုးမှု10မှုနဲ့စိုက်ကဲ10စီးကို၎င်းမေလာ18ရက်နေ့ကအောင်မြေသာဆန်မြို့နယ်အမှတ်1နယ်မြေစခန်းပ153မြင်းဆောင်2018ရာဇသက်ကြီးပုံမှ389မြင်းဆောင်54နဲ့အရင်ကခိုးမှုနဲ့ပြည်တံကြခံဘူးသူဇော်မင်းသူကိုစီဇာအိုင်စိုက်ကဲတစ်စီးနဲ့အတူဖမ်းဆီးရမိခဲ့တာကြောင့်စစ်ဆေးပေါ်ထုတ်ခဲ့ရမှာစိုက်ကဲခိုးယူမှု6မှုမှစိုက်ကဲ6စီးကို၎င်းထပ်မံပေါ်ထုတ်သိမ်းဆည်းရမိခဲ့ပါတယ်ဆလတ်စုံစမ်းဖော်ထုတ်ချက်တွေအရမေလ22ရက်နေ့ကစိုက်ကဲခိုးမှုနဲ့အောင်ကိုဝင်းခေါ်အာလူအပါဝင်၅ဦးကိုငှက်ကြီးတောင်ဓာတ်3ချောင်းကျင်စက်တုပ်1ချောင်းစိုက်ကဲ50နဲ့အတူဖမ်းဆီးရမိခဲ့ပြီးမေလ29ရက်နေ့ကအေးတောင်ပြုံးခေါ်ဖိုက်တာအပါဝင်၄ဦးကိုလူရဲမှုနဲ့ငွေဆက်ကိုရောရ 18,800 ကျပ်ဒက်ရှိ2ချောင်းလက်ကင်ဖုံး9လုံးစိုက်ကဲ2စီးနဲ့အတူဖမ်းဆီးရမိခဲ့တာပဲဖြစ်ပါတယ်နောက်ထပ်ပြောပြပေးသွားမယ့်မှုခင်းဖြစ်စဉ်ကတော့ကြောက်ဖြူမြို့မှာကျောင်းဆရာတူရိုင်းနှက်ခံရပြီးတေဆုံးခဲ့တဲ့အမှုမှတရားခံကိုဖမ်းဆီးရမိခဲ့ပြီဆိုတဲ့သတင်းအကြောင်းအရာကိုပြောပြပေးပါမယ်။မေလ29ရက်နေ့မနက်6နာရီခွဲဝန်းကျင်ကကြောက်ဖြူမြို့အစိုးရရက်ကွက်ကောက်ကွင်းဝင်းအတွင်းမှာမြို့သားတူတေဆုံးနေတယ်လို့သတင်းအရကြောက်ဖြူမြို့မှာရဲစခန်းကတွားရောက်ဆစ်ဆေးခဲ့ရမှာတေဆုံးသူဟာမင်းပြမြို့နယ်ဇီးကိုင်းတဲ့ကျေးရွာနေဇော်တန်းအောင်မူလာရန်ပြဖြစ်ပြီးဘဲဘက်မြက်ခုံးနဲ့ဦးကောင်းထိပ်ပေါက်ပြဲထံဟာနှစ်ချက်တို့နဲ့တေဆုံးနေတာကိုတွေ့ရတာဖြစ်ပါတယ်။သူဝင်းစင်ထားတဲ့ဂျင်းမောင်းမီရဲ့ဘဲဘက်အိတ်ကပ်အတွင်းကနေမင်းပြမြို့နယ်ပညာရေးမှူးရုံးကထုတ်ပေးထားတဲ့ဥစော်တန်းအောင်အမည်ပါဝန်ထမ်းကတ်တစ်ခုငွေဆက်ကူရောရ 4,800 ကျပ်နဲ့အမျိုးသားစီးဖက်နှက်တရံနဲ့အမျိုးသမီးစီးဖက်နှက်တရံတို့ကိုတွေ့ရတာကြောင့်ပြစ်မှုကျူးလွန်သူကိုကြောက်ဖြူမြို့မှာရဲစခန်းကပ228မြင်းဆောင်2018ရာဇသက်ကြီးပုံမှ302နဲ့အမှုဖွင့်စုံစမ်းခဲ့တာဖြစ်ပါတယ်တရားခံကိုဖော်ထုတ်နိုင်ဖို့အတွက်တပ်ဖွဲ့ဝင်တွေကလိုက်လံစုံစမ်းဆောင်ရွက်ခဲ့ရမှာဇော်တန်းအောင်ဟာမေလ26ရက်နေ့ည9နာရီခွဲဝင်းကျင်ကကြောက်ဖြူမြို့မြင်းသားတန်းရက်ကွက်နေအမျိုးသမီးတဦးနဲ့ခေါကွင်းအတွင်းမှာတွေ့ဆုံစဉ်ခေါကွင်းအနီးပင်လယ်ကမ်းဆက်မှာရောက်နေတဲ့အမျိုးသားတဦးကဇော်တန်းအောင်ကိုတစ်သားတော့နဲ့ရိုက်နှက်ခဲ့ကြောင်းအဲ့နောက်အဲ့ဒီအမျိုးသမီးကိုချင်းချောက်ကကြောက်ဖြူမျိုးအနောက်ပိုင်းရက်ကွက်ငကားဖုံးကြီးကျောင်းအနီးကိုစိုက်ကဲနဲ့ပို့ဆောင်ခိုင်းပြီးအဲ့ဒီအမျိုးသမီးထံကနေလက်ကင်ဖုံးတစ်လုံးကိုလူယူသွားခဲ့ကြောင်းသိရပါတယ်ကျိုးလွန်သူကိုလိုက်လံရှာဖွေဖမ်းဆီးစဉ်မှာမေလ29ရက်နေ့မော်လဲ2နာရီမိနစ်30အချိန်မှာငကားဖုံကြီးကျောင်းအနီးမှာအင်းစိန်မျိုးနဲ့ဖော့ကန်ရက်ကွက်နဲ့ကြောက်စရာခေါ်ဖိုးဖြူဆိုသူကိုတက်တေကန်ဖုံးတဲ့အတူဖမ်းဆီးရမိခဲ့ပြီး၎င်းကအဲ့ဒီပြစ်မှုကိုကျူးလွန်ခဲ့တာဖြစ်တယ်လို့စစ်ဆေးပေါ်ပေါက်ခဲ့တာဖြစ်ပါတယ်နောက်ဆုံးအနေနဲ့ပြောပြပေးသွားမယ့်မှုခင်းဖြစ်စဉ်ကတော့ချမ်းအေးတာဆန်မြို့နယ် Great Wall Plaza 9လွှာမှာရှိတဲ့ Happy Time Wall ကစားကွင်းမှာလူရဲမှုကျူးလွန်ခဲ့သူတွေကိုဖမ်းဆီးရမိခဲ့ပြီဆိုတဲ့အကြောင်းအရာကိုဆက်လက်ပြောပြပေးပါမယ်။မေလ29ရက်နေ့ည9နာရီအချိန်ကချမ်းအေးတာဆန်မြို့နယ် Kisna Mahi ရပ်ကွက် Great Wall Plaza 9လွှာမှာရှိတဲ့ Happy Time Wall ကစားကွင်းမှာမဟာအောင်မြင်မြို့နယ်တန်လျက်မော်အနောက်ရပ်ကွက်နေအေးတောင်ပြုံးခေါ် Fighter အပါဝင်အမျိုးသား၄ဦးဟာတရှိနှစ်ချောင်းနဲ့ရောက်လာပြီးကောင်တာအတွင်းမှာရှိတဲ့ငွေကျပ်9,500နဲ့အလုသမား10ဦးတို့ရဲ့လက်ကင်ဖုံး10လုံးတို့ကိုချင်းချောက်လူယူသွားခဲ့တာဖြစ်ပါတယ်။မေလ28ရက်နေ့မနက်6နာရီဝန်းကျင်က Happy Time World ကစားကွင်းမန်နေဂျာလွင်ဦးကအဲ့ဒီဖြစ်စဉ်ကိုတိုင်တန်းခဲ့တာကြောင့်တရားခံကိုဖမ်းဆီးရမိဖို့အတွက်ရဲတပ်ဖွဲ့ဝင်တွေကဆက်လက်ဆောင်ရွက်ခဲ့ရမှာပြည်ကြီးတကုံမြို့နယ်ခါခွေးရက်ကွက်68လမ်းနဲ့ပြူစောထီးလမ်းမှာအေးတောင်ပြုံးခေါ်ဖိုက်တာပါဝင်တဲ့၄ဦးကိုတက်တေကန်ငွေတွေလက်ကင်ဖုံး9လုံးစိုက်ကဲ2စီးအယိုးသွား28လမ်းမှခန့်ရှိတဲ့တဝူးကျုံပါဝင်တဲ့တရှိ2ချောင်းလုံးနဲ့အတူဖမ်းဆီးရမိခဲ့တာဖြစ်ပါတယ်စစ်ဆေးချက်တွေအရတော့ပြမှုကျွလွန်ရမှာချမ်းအေးတာဆန်မြို့နယ်အကွက်အမှတ်269ပဲဝင်းရက်နေပြည်စုံအသက်18နှစ်အပါအဝင်3ဦးပါရှိကြောင်းသိရှိရတာကြောင့်လိုက်လံဖမ်းဆီးရမှာ86လမ်းနဲ့ပြူစောထီးလမ်းအနီးမှာဖမ်းဆီးရမိခဲ့ပြီးအမှုဖွင့်စစ်ဆေးနေကတရှိကိုင်းဆောင်သူအေးတောင်ပြုံးခေါ်ဖိုက်တာပါဝင်တဲ့2ဦးကိုချမ်းအေးတာဆန်မြို့မှာရဲစခန်းမှာလက်နက်များအဝတ်တွေပုံမှန်169နဲ့ထပ်မံအမှုဖွင့်အရေးယူထားတယ်လို့သိရပါတယ်လဲပဲရောက်တဲ့ Cry Report အစီအစဉ်ကိုဒီမှာရမယ်ခਿੱတရနာလိုက်ပါရယ်နောက်တစ်ပတ်မှာလဲပြည်သူတွေကြားထဲမှာစိတ်ဝင်စားမှုမြင့်တက်နေတဲ့မှုခင်းအကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်